အားလုံးပဲမင်္ဂလာပါဆက်လက်ပြီးတော့ဆရာ Chapter 1 Introduction to Geometry Part 4ကိုရှင်းပြသွားပြီးမှဖြစ်ပါတယ်ဆရာဒီမှာရှင်းပြမဲ့ကောင်းစဉ်ကတော့ slope of a straight line မြင်းပြတစ်ကြောင်းရဲ့လျှော့ဆောက်အကြောင်းကိုရှင်းပြသွားပြီးမှဖြစ်ပါတယ်အဲ့ဒီတော့ဆရာတို့ပုံမှန်ကြည့်ကြအောင်ပုံမှန်ဆရာတို့ A ဆိုတဲ့ point မှာရှိတဲ့ coordinate က x1, y1 B မှာရှိတာက x2, y2 နဲ့စီဇူရဲ့အမှတ်မှာရှိတဲ့ coordinate က x2, y1 ဆိုတဲ့အမှတ်တွေပဲဆရာတို့ယူဆတာပါတယ်။အဲဒီမှာဆရာတို့ AC ရဲ့ distance ကိုလိုချင်ရင်ဒီ x2 ဆိုတဲ့အလျားကနေ x1 ဆိုတဲ့အလျားကိုနှုတ်တော့မလို့ x2 မိုင်းနဲ့ x1 အလားတူပဲ BC ရဲ့ length ကိုလိုချင်ရင်လည်း y2 minus y1 ဆိုပြီးဆရာတို့ရတာမှာဖြစ်ပါတယ်။ဆရာတို့ကဒီမှာ AB ဆိုတဲ့ length ရဲ့ slope ကိုရှာမှာဖြစ်ပါတယ်။ဒီတော့ slope ကိုဘယ်လိုရှာမလဲဆရာတို့ပုံစံဒီကိုကြည့်တဲ့အခါမှာ slope ဆိုတဲ့တင်္ကေတအဖြစ်ဆရာတို့ arm လို့ရေးတဲ့တန်ဖိုးရှာတဲ့အခါမှာ vertical chain by horizontal chain down လိုက်ပြောင်းလဲခြင်းကိုအလျားလိုက်ပြောင်းလဲခြင်းနဲ့ရှားမှာဖြစ်ပါတယ်။နောက်တစ်မျိုးဆရာတို့ဘယ်လိုရေးလိုက်ရတယ်လဲဆိုရင် rise by run လို့ရေးလိုက်ရပါတယ်။ rise ဆိုတဲ့နေရာမှာရှိတဲ့အလျားက BC ဆိုတဲ့အလျားဖြစ်ပြီးတော့ run ဆိုတဲ့နေရာမှာရှိတဲ့အလျားက AC ဆိုတဲ့အလျားဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ rise ဆိုတဲ့နေရာမှာ BC အစားအသွင်းနဲ့ run ဆိုတဲ့နေရာမှာဆရာတို့ AC ဆိုပြီးအစားအသွင်းလိုက်ပါတယ်။အဲ့ဒါကိုဆရာတို့ BC ရဲ့အလျောက်ကြည့်တဲ့အခါမှာ BC ရဲ့အလျားတန်ဖိုးက y2 minus y1 ဖြစ်ပြီးတော့ AC ဆိုတဲ့အလျားတန်ဖိုးက h2 minus h1 ဖြစ်ပါတယ်။အဲ့လိုမဟုတ်ကွာဘယ်လိုလဲရှာလို့ရတယ်လဲဆိုရင် y2 minus y1 နဲ့ h2 minus h1 စားကျုပ်ကိုပြောင်းပြန် y1 minus y2 by h1 minus h2 လို့ရှာလိုက်ရင်လည်းလိုချင်တဲ့အဖြစ်အတူတူပဲဖြစ်ပါတယ်။အများစုကတော့ဆရာတို့ဒီပုံစံလေးတွေပဲတွေ့တာများပါတယ်။ဒါကြောင့်မို့ဆရာကတော့ slope ကိုရှာတဲ့အခါမှာ y2 minus y1 by h2 minus h1 ကိုပဲယူချင်လိုက်ပါတယ်။အဲ့တော့သူရဲ့ပုံစံလေးရဖို့အတွက်အခေါ်ဝါးတွေအမျိုးမျိုးသိရမှာဖြစ်ပါတယ်။ပထမတစ်ခုက vertical chain by horizontal chain နောက်တစ်ခုက rise by run ဒါမှမဟုတ်လို့ရှိရင်y2 minus y1 by h2 minus h1 ဆိုပြီးတော့ဆရာတို့ slope ရဲ့ပုံစံလေးရှာတဲ့အခါမှာအမျိုးမျိုးသိလာမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာတို့ဒီမှာ slope formula လျှော့ဆောက်ပုံစံလေးကိုရေးတဲ့အခါမှာ the slope of a line passing through any two points a h1, y1 and b h2, y2 is ဆိုပြီးတော့ slope ရဲ့ပုံစံလေးက slope m equal to y2 minus y1 by h2 minus h1 ဆိုပြီးတော့ဆရာတို့ကသိထားမှာဖြစ်ပါတယ်။အဲဒီတော့ဆရာတို့စလုံးနဲ့ပတ်သက်တဲ့နောက်ထပ်သိရမယ့်အရာလေးတွေကိုဆက်လက်လေ့လာကြရအောင်။ Slope can be positive, negative, zero and undefined. Slope လျှော့ဆောက်ကအပေါင်းလည်းဖြစ်နိုင်တယ်၊အနောက်လည်းဖြစ်နိုင်တယ်၊ zero လည်းဖြစ်နိုင်တယ်၊ undefined လည်းဖြစ်နိုင်ပါတယ်။အဲ့ဒီတော့ဆရာတို့ကဘယ်လိုမှတ်ရမလဲဆိုတော့ဆရာတို့ဆက်လက်လေ့လာကြရအောင်။နံပါတ်1အနေနဲ့ positive slope positive slope ဆိုရင်ဆရာတို့ slope ရဲ့အဆင်ပြေဖြစ်တဲ့ m တန်ဖိုးက greater than 0 0သက်ကြီးရမှာဖြစ်တယ်။ပြီးရင်သူ့ရဲ့ straight line line ကိုဆွဲတဲ့အခါမှာ non horizontal and non vertical line ဖြစ်ပါမယ်။နံပါတ်2အနေနဲ့ negative slope negative slope မှာတော့ဆရာတို့ m တန်ဖိုးက less than 0ဖြစ်ရမှာဖြစ်တယ်။သူရဲ့ line ဒီလဲ non horizontal and non vertical line ဖြစ်ရမှာဖြစ်ပါတယ်နံပါတ် 3 အနေနဲ့က zero slope zero slope ဆိုရင်သူရဲ့ slope ဖြစ်တဲ့ဆင်ပယ်ရဲ့ m ဆိုတဲ့တန်ဖိုးက zero နဲ့ညီရမှာဖြစ်တယ်သူ့ကိုဆရာတို့ line ဆွဲတဲ့အခါမှာ horizontal line ရမှာဖြစ်တယ်နောက်ဆုံးတစ်ခုအနေနဲ့ undefined slope မှာတော့ m ရဲ့တန်ဖိုးကလည်း undefined သတ်မှတ်လို့မရပါဘူးပြီးရင်သူရဲ့ line ဆွဲတဲ့အခါမှာ vertical line ဖြစ်ရမှာဖြစ်ပါတယ်။အဲ့တော့ဆရာတို့တစ်ခုချင်းစီကိုဆက်လက်ရှင်းကြရအောင်။ပထမနံပါတ်1အနေနဲ့ positive slope မှာဆိုရင်သူ့ကိုဆရာတို့ graph ဆွဲတဲ့အခါမှာသူ့ရဲ့မြင်းကြောင်လေးရတလို့ပုံစံရမှာဖြစ်ပါတယ်။ဒီနည်းပြောရင်တောင်ပေါ်ဆရာတို့ကားတက်တယ်လို့ပေါ့။တောင်တက်လန်ပေါ့။ဥပမာပုံနဲ့မြင်တာပြောလို့ရှိရင်တော့ဒီမှာတောင်ကုန်းပေါ်ဆရာတို့ကားရစီနဲ့တက်တဲ့ပုံစံဖြစ်ပါတယ်။အဲ့ဒါကိုဆရာတို့က positive လို့လို့သတ်မှတ်ရပါမယ်။ဒုတိယတစ်ခုအနေနဲ့ negative slope မှာကြတော့သူ့ရဲ့ပုံကဒီလိုလေးရပါမယ်။အောက်ကိုဆင်းတဲ့ပုံစံလေးဖြစ်ပြီးတော့
Selalu pilih amda muka less than zero. Tanya aw ngaya apa men? Pone piara kama. Tang zimbo tangguan ini senarai pungsen. Kalau si tangguan ini senarai pungsen, arau siaro negatif selalu tamai apa le? Tadi ada kuni ne zero selalu masuk ini. Tuh ya pungu suara kama tuga. Harus jenis lain ya mampir bi amda muka zero ne nyiwa le. Hami lambo ma, jibi nyimi lambo ma, kalsi mau nane dubare. Di masa lalu, nombor tiga piawa mana? Di masa lalu, nombor empat piawa mana? Elah nasi untuk makan, anda faham selalu makan jalan tu pungsi le kama, dua fadi ke lain piawa mana? Pungne piara kama lo jalan lain time. แล้วนายมาแล้วก็อบอดูเรียนทูเรียบงจะพิบาร์เลยตัวอบอดได้บงจะเรียนพิบาร์เลยเอร์เซียร์โอสโลมาสโลลีมิโอซีเรียตัวเราเซียร์โอติดต่อไปพิบาร์เลยพอสเตสโลมาสุยแอมดามูกรีดาดันซีโร่เนกเตสโลมาสุยแอมดามูเลสดันซีโร่ซีโร่สโลมาสุยแอมอีกว่าดูซีโร่เนี่ยแอนด์ฟันสโลมาสุยแอมอีกว่าดูแอนด์ฟันสุดเราเซียร์โอตียามาพิบาร์เลย Salah video siaro, posale lo, tuaji jayao. Enjambe, seven. Find the slope of the line AB that passes through the points A 4, minus 2 and B minus 1, 2. Sekarang na siaro, A na bizure ama gu piat doare, minjang AB ya slope gu sama piatare. Slope of the line AB gu sama piatare. Kalau solusi ini nih, permasalahan siaru pilihan point of view siaru a satu koma satu nih, a dua koma satu jual lat di lebar. Kalau logiknya selalu dalam AB logik siaru selalu formula dalam yang lebih pilihan. Tapi kalau selalu anggul logik logik, satu minus satu by a dua minus a satu jual formula ya siaru satu ni amaga dua satu nih minus satu ni amaga minus 2 satunya being pi h2 ni amaga minus 1 pi sorry minus 1 minus h1 ni amaga 4 satunya lai de kama di maga minus and minus 1 plus pi wala mulu 4 ya me amaga minus 1 minus 4 zulo minus 5 ya me pibare ra aga minus 2 charo alepu lai de kama minus 4 by 5 zule slow ye slow tempo ko ya yi be phit par de da cha mo cha lo phit thau lai de kha ma therefore the slope of the line ab is minus 4 by 5 so bi cha lo lu jin de a phit ko ya ba bi example 8 find the slope of the given line pi la de min chao ye slope ko sha ma phit par de a lo cha lo poun pi la ma phit par de Di bawahnya di minyak selalu bersabu dua. Poin aku ya koordinat itu pada ramu seru selalu formula atau misalnya yang lebih baik sebarai. Ira solusi ini ne. Pertama di 3.3 jaro seru a satu koma satu lu tilai biro minus 2 koma minus 1 jaro h 2 koma 1 lu tilai bi sebarai. Ira seru selalu formula mah satu ini kama selalu m equal to y2 minus y1 by h2 minus h1 ya y2 ni amaga 0 minus 1 minus y1 ni amaga 3 tajamu minus 1 minus 3 by h2 ni amaga minus 2 minus h1 ni amaga 3 ero shin lai de kama minus 4 by minus 5 mo lo minus in ji de kama tu ye tanbo 4 by 5 su bi lo ya la ma be phit par de Example 9. Zero, sekarang find the slope of the line that passes through the following points. Apa memang pihak line menjalin slope sama pihak. Kalau menjalin jago, apa dia memang pihak sama. Tuh alunga di memang bermain sini le zero zero dia sama pihak. Tapi kalau zero caya, apa nak kuiya koordinat itu juga. Jalur lujurnya slow go, jalur yang apa sebab? Caya mana ku jalur yang apa? Jalur di mana ku jalur apa? Rasulusi ini let us choose
any two points on the line from the table. ဇာကနေပြီးတော့ဒီမင်းညာဘုံမှာရှိတဲ့ဇာရဲ့အမှန်တမတ်ကိုရွေးချယ်လိုက်ပါတယ်။ရွေးချယ်လိုက်ပြီးတော့မှအဲ့ဒီအမှန်တမတ်ကိုဇာတော့ပရမအမတ်ကို x ဆောင်ကောမှာဝိုင်းနဲ့ဒုတိယအမတ်ကို x ဆူကောမှာဝိုင်းဒူလို့ let တည်လိုက်ပါတယ်။အဲတည်ပြီးတော့မှဇာတော့ slow formula သုံးပြီးအစားသေးလိုက်ရင်လိုချင်တဲ့အဖြစ်ရပါပြီ။အဲ့တော့ slow m ကိုလိုချင်လို့ရှိရင်ဒီ formula က y 2 minus y 1 by x 2 minus x 1ဖြစ်တာမို့လို့y 2နေရာမှာက05စားသွင်းတယ်။ y 1နေရာမှာက5ကိုစားသွင်းတယ်။ဒါကြောင့်မို့5 minus 5 by x 2 minus x 1မှာကြတော့ x 2မှာကကြ2စားသွင်းပြီးတော့ x 1မှာက0စားသွင်းလိုက်တဲ့အခါမှာ2 minus 0အဲ့တော့ရှင်းလိုက်တော့0 by 2မို့လို့0ဆိုတဲ့ဇာတ်လိုချင်တဲ့အဖြေကိုရပါပြီ။ exercise 1.2 ရဲ့နံပါတ်1ကိုဇာတ်ကြည့်အောင်သူက complete each sentence of a စာကြောင်းတွေကိုဖြည့်ခိုင်းတာဖြစ်ပါတယ်။နံပါတ် A မှာက the slope of the line passing through 2 points -6.0 and 2.3 is အဲ့တော့ဆရာတို့ဒီမှာ point တစ်ခုပေးထားတာမို့လို့ x1.y1 နဲ့ x2.y2 တီးပြီးတော့သူလိုချင်တဲ့ slope ရှာလိုက်တဲ့အခါမှာလိုချင်တဲ့အဖြစ်ရမှာဖြစ်ပါတယ်။နံပါတ် B ကကြတော့ the slope of the line joining the points1.2 and the origin is ဒီမှာလဲဆရာတို့ကဒီမှာပရမတ်သမတ်ကိုတော့ 1.2 လို့ဓာတ်ရပေးတာပါတယ်ဒုတိယသမတ်ကိုကြတော့ origin လို့ပေးရတဲ့အခါမှာ origin ဆိုတာ 0.0 ဆိုတဲ့ coordinate ရှိကြောင်းကိုဆရာတို့အလိုလိုသိရမှာဖြစ်ပါတယ်အဲ့တော့ဒီမှာသမတ်ကိုတည်ပြီးတော့ slope formula အစားသေးလိုက်လိုချင်တဲ့အဖြစ်ရမှာပဲဖြစ်ပါတယ်နံပါတ် C ကကြတော့ a vertical line has blank slope ဒါလိုက်မြင်ဆိုရင်ဘာစလုပ်ရှိပါတယ်လဲဆိုတာကိုဆရာတို့အရှိမစလုပ်လေးမျိုးရှင်းခဲ့ပါတယ်အဲ့ဒီအားနဲ့ဆရာတို့သိမှာဖြစ်ပါတယ်နံပါတ်3ကကြတော့ a horizontal line sorry a horizontal has blank slope ရေးမင်းကြီးမြင်ရကြတော့ဘာစလုပ်ရှိလဲဆိုတာကိုလည်းဆရာတို့အရှိကနေရှင်းခဲ့ပြီးဖြစ်ပါတယ်အဲ့တော့ solution တွေကိုကြည့်လိုက်တဲ့အခါမှာတော့နံပါတ် A က 3/8 ဆိုတဲ့တန်ဖိုးရမယ် B က2ရမယ်နံပါတ် C အတွက် vertical line ဆိုတာက undefined slope ဖြစ်ပြီးတော့horizon အတွက်ကကြတော့ 0 slope ဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ်နံပါတ်2အနေနဲ့ for each graph state whether the slope is positive negative 0 or undefined then find the slope at positive အမှားပြရမယ်ဇာတ်ပုံတွေကနေပြီးတော့မှ slope က positive လား negative လား0လားဒါမှမဟုတ် undefined လားဆိုတာစောင့်ပြပေးရမှာဖြစ်ပါတယ်အကယ်၍ရှာလို့ရလို့ရှိရင်သူရဲ့စလုပ်တံမိုးဆရာတို့ကရှာပြရမှာဖြစ်ပါတယ်။အဲ့တော့ပုံတွေကိုကြည့်လိုက်အောင်။အဲ့တော့ဆရာနံပါတ် 8 နဲ့ပထမပုံမှာဆရာတို့တွေ့တဲ့မြင်းဒီဒီ line ကအပါ line လို့ဆိုရင် vertical line ဖြစ်တာမို့လို့သူရဲ့စလုပ်ကဆရာတို့က undefined slope ဆိုတာဆရာတို့သိပါပြီဖြစ်ပါတယ်။အဲ့တော့ဆရာတို့ the slope is undefined လို့ရေးရမှာဖြစ်ပါတယ်။နံပါတ် B ပုံမှာလည်းလိုင်းကကြတော့ vertical line ဖြစ်လို့ဆိုကြတော့သူရဲ့ slope ကလည်း undefined ပဲဖြစ်ပါတယ်။နံပါတ် C အနေနဲ့ဆရာတို့ပုံကြည့်လိုက်တဲ့အခါမှာပေးထားတဲ့ line က horizontal ဖြစ်တဲ့အတွက်ကြောင့်သူရဲ့အဖြစ် slope က0မှဆရာတို့သိပါပြီ။ရှာကြည့်လို့လည်းဆရာတို့ရပါတယ်။အဲ့တော့ရှာကြည့်လိုက်တဲ့အခါမှာဆရာတို့ကဒီမှာပုံမှာတွေ့တဲ့အမှန်တမတ်ကိုဆရာတို့ပရမအမှန်တမတ် 0.2 ကြတော့ x1.y1 နဲ့2.2 ကြတော့ x2.y2 လို့တီးလိုက်ပါတယ်။အဲ့တော့ 0.2 နဲ့ 2.2 ဆိုတဲ့အမှန်နံပါတ်ပါအဲ့တော့ဆရာတို့ slope ရဲ့တန်ဖိုးရှာဖို့အတွက် slope formula သုံးပြီးအစားသွင်းလိုက်တဲ့အခါမှာ y2 minus y1 နေရာမှာက2 minus 2 by x2 minus x1 နေရာမှာက2 minus 0 မို့လို့ရှင်းလိုက်တဲ့အခါမှာ 0 by 2 စားလိုက်တော့ 1 ဆိုတဲ့ sorry 0 ဆိုတဲ့အဖြေကိုဆရာတို့ရလာမှာပဲဖြစ်ပါတယ်အဲ့တော့ဆရာတို့ပုံကြည့်ခြင်းအားဖြင့်လည်းသူက line က horizontal ဖြစ်တာမို့လို့ 0 စလုံးမှန်သိတယ်လို့အစားသွင်းပြီးရှာလိုက်တဲ့အခါမှာလည်း 0 ရတာကိုဆရာတို့တွေ့ရမှာဖြစ်ပါတယ်။နံပါတ် D အနေနဲ့ဆရာတို့ပုံကြည့်တဲ့အခါမှာလည်း D ရဲ့ပုံမှာလည်းသူရဲ့ line က horizontal ဖြစ်တဲ့အတွက်ကြောင့်စလုံးက 0 ပဲရမှာဖြစ်ပါတယ်။အဲ့တော့ရှာလိုက်တဲ့အခါမှာလည်း x1.y1 ကိုကြာလို့ဆရာ 0.-2 ဆိုတဲ့အမှတ်ကိုယူလိုက်ပြီးတော့ x2.y2 ကိုကြာတော့3.-2 ဆိုတော့ဇာတ်တော်ဒီအမှတ်ကိုယူလိုက်မှာဖြစ်ပါတယ်ဒီနေရာလေးဖြစ်ပါတယ်3.-2အ
အဲ့တော့ဆရာတို့အဲ့ဒါကို slope formula မှာအစားသင်ကြည့်လိုက်တဲ့အခါမှာ y2 minus y1 နေရာမှာက y2 က minus 2 y1 ကကြတော့ minus 2 လို့ minus နဲ့ minus ဆိုအလဲရတခါတဲ့ plus ပြောင်းလာပါတယ်အောက်ပါက x2 minus x1 လို့ x2 က 3 minus x1 ကကြတော့ 0 လို့ 3 minus 0 ဖြစ်အောင်ဖြစ်ပါတယ် 3 minus 0 အဲ့တော့ရှင်းလိုက်တော့ 0 by 3 ဆိုရင် 2 ရဲ့ဖြစ် 0 ရောက်မှာဖြစ်ပါတယ်ဆရာတို့နံပါတ် 1 ရဲ့ပုံကြည့်တဲ့အခါမှာ 2 မှာ တွေ့တဲ့ line အားဆရာတို့ အပေါ်တက်တဲ့ line မလို့ဒီ slope က positive slope မှာဆရာတို့သိပါပြီ ဒါကြောင့်မို့ the slope is positive အဲ့တော့ 2 ရဲ့တန်ဖိုးရှာဖို့အတွက် ဒီမြေပေါ်မှာရှိတဲ့ကျရအမှန်တမ်းရဲ့ coordinate map ကိုယူပြီး slope formula မှာစာသွင်းလိုက်ရင်ဘယ်လောက်ရမလဲဆိုတော့ဆရာတို့သိမှာပဲဖြစ်ပါတယ်အဲ့တော့ဆရာတို့အမှန်တမ်းကိုဆရာတို့လက်တည်လိုက်တယ် x1 ကဘာဘာကြတော့ဒီနေရာလေး0,0ယူလိုက်တယ်။x2 ကဘာဘာကြတော့2,2ယူလိုက်ပါတယ်။အဲ့တော့ဆလော့ဖော်မူလာမှာအစားသွင်းလိုက်တဲ့အခါမှာ y2 က2 - y1 က0။x2 ကကြတော့2 - x1 ကကြတော့0။အဲ့တော့2/2ဆိုတော့စားလိုက်တဲ့အခါမှာ1ဆိုတဲ့အဖြေကိုဆရာတို့ရပါပဲဖြစ်ပါတယ်။နံပါတ် f အနေနဲ့နံပါတ်အဖြစ်ပုံကြည့်တဲ့အခါမှာလဲဆရာတို့ပုံမှာပြတာတဲ့လိုင်းရဲ့မြင်ရဆရာတို့အပေါ်တက်နေတာမို့လို့သူရဲ့ slope ကလည်းပဲ positive ပဲဆိုတော့ဆရာတို့သိပါတယ်အဲ့တော့ဒီမြေပေါ်မှာရှိတဲ့အမှန်တမ်းဘက်ကိုယူပြီးသူရဲ့ coordinate map ကို slope formula အစားသွင်းရင်တန်ဖိုးရမှာဖြစ်ပါတယ်အဲ့တော့ slope formula အစားသွင်းဖို့အတွက်အမှန်တမ်းဘက်ကို 0,0 ဆိုတဲ့ဒီအမှတ်လေးနဲ့ 3,2 ဆိုတဲ့ဒီအမှတ်တစ်ခုဆရာတို့တီးလိုက်ပါတယ် ဒီပြီးတော့ဆရာတို့ slope formula မှာအစားသွင်းတဲ့အခါမှာ 2 minus 0 by 3 minus 0 မို့လို့ 2 ပြည့်ဆရာတို့ 2 by 3 ရမှာဖြစ်ပါတယ်အဲ့တော့ပုံကြည့်ကြအပြည့်လဲ သူ ဒီ positive မှန်တည်သလို အစားသွင်းတဲ့အခါမှာလဲ slope က positive ပဲရလာတယ်ဆိုတော့ဆရာတို့တွေ့ရမှာဖြစ်ပါတယ်နံပါတ် G မှာဆရာတို့တွေ့ရတဲ့ပုံမှာတွေ့တဲ့လိုင်းကကြတော့ဆရာတို့အောက်ကိုဆင်းနေတာမို့လို့ two slope ကဆရာတို့ negative မှန်သိရမှာဖြစ်ပါတယ်ဒါကြောင့်မို့ the slope is negative အဲ့တော့ဒီ line ပေါ်မှာရှိတဲ့ကျရအမှန်တမ်းကိုဆရာတို့ယူလိုက်တဲ့အခါမှာ 0,3 နဲ့ 4,0 ဆရာတို့ယူလိုက်ပါတယ် 0,3 ဆိုတဲ့ဒီအမှတ်လေးနဲ့ 4,0 ဆိုတဲ့အမှတ်နှစ်ခုကိုတီးလိုက်ပြီးတော့ slope formula မှာအစားသွင်းလိုက်တဲ့အခါမှာ y2 က 0 minus y1 ကကြတော့ 3 by h2 က 4 minus h1 က 0 မို့လို့ဆရာတို့ minus 3 by 4 ဆိုတဲ့သူရဲ့ slope တန်ဖိုးဒီလဲ negative ပဲရတာကိုဆရာတို့တွေ့ရမှာဖြစ်ပါတယ်နောက်တစ်သဘောအနေနဲ့ဆရာတို့ number h ကိုကြည့်တဲ့အခါမှာပုံမှာပေးထားတဲ့လိုင်းကဆရာတို့အောက်ဆင်းနေတာမို့လို့ဒီမှာရမယ် slope ရဲ့တန်ဖိုးက negative မှန်ဆရာတို့သိရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ slope is negative ဖြစ်ပြီးတော့ 2 မှာရှိတဲ့မြင်းကြားပေါ်မှာရှိတဲ့ coordinate map ကိုကို x1, y1 နဲ့ x2, y2 လို့တီးလိုက်တယ်အဲ့တော့ဆရာ 2, 0 ကြတော့ sorry 0, 2 ကြတော့ x1, y1 တီးတယ် 3, 0 ကြတော့ x2, y2 လို့တီးပြီးတော့ slope formula မှာအစားသွင်းလိုက်တဲ့အခါမှာ 2 ဖြေက minus 2 by 3 ဆိုတဲ့ဖြေရလာပြီဖြစ်ပါတယ်အဲ့တော့ဆရာတို့ပုံမှာကြည့်ချင်တာအားဖြင့်လဲ အောက်ကိုဆင်းနေတဲ့ line တွေရဲ့ပုံစံမို့လို့သူတို့ရဲ့ negative မှန်တည်ပြီးတော့အစားသွင်းလိုက်တဲ့အခါမှာ slope ရဲ့တန်ဖိုးထွက်လာတဲ့အဖြစ်ဒီလဲ negative ပဲရတယ်ဆိုတော့ဆရာတို့သိရမှာဖြစ်ပါတယ်နံပါတ် 3 which space of points given below where determine horizontal lines which one vertical lines determine the slope of each line without calculation အောက်ကပေးထားတဲ့အမှတ်ရဲ့အစုံလောက်ကြည့်ပြီးတော့ဆရာတို့က horizontal line လား vertical line လားရွေးပြရမှာဖြစ်ပါတယ်ရွေးပြီးတော့မှအဲ့ဒီမြင်းချောင်းရောင်းစီရဲ့ slope ကိုဆရာတို့က without calculation တွက်ချက်ခြင်းမပြုဘဲနဲ့ဆုံးဖြတ်ပေးရမှာဖြစ်ပါတယ်အဲ့တော့မေးခွန်းအနေနဲ့အားပါဆရာတို့ point တွေရဲ့အစုံလိုက်အားလုံး 6 စုံပေးထားပါတယ်အဲ့တော့ပထမဦးဆုံးဆရာနံပါတ် A ကိုတွက်တဲ့အခါမှာ A မှာပေးထားတာ 5,2 and minus 3,2 အဲ့တော့ဒီ point တစ်ခုရဲ့ coordinate ကိုကြည့်တဲ့အခါမှာ y coordinate ချင်းတူတာကိုဆရာတို့တွေ့ရပါမယ်အဲ့တော့ y coordinate ချင်းတူရင်
Jadi bahannya macam ni tu, horizontal line yang macam ni, horizontal line malah tu yang seloka zero pun macam ni. Ira, jadi dia mah, y coordinate jadi tu yang horizontal line. Horizontal line tu yang tu yang seloka zero tu lah, jadi dia mah macam ni. Number B mah jadi 0.5 and minus 1.5. Di mana jadi y coordinate jadi tu dah malah horizontal line macam ni. Taja mesti loga le zero pun mampir bar. Ira cara horizontal line selok is zero. Ira cara di mati ama y coordinate jadi tu yang horizontal line tu yang seloga zero. Nombor C macam cara pilar ama uji le kama 2.3 and 2.5 x coordinate jadi tu ramu lo cara wa di macam cara vertical line ya mampir le vertical line tu yang selok a and the fine pin mapi le. Ira, nado ku ni le cakap lo mana le? X coordinate jadi tu yang vertical line. Vertical line tu yang seloga and the fine cakap lo mana mapi bare. Nampak di mana le cakap X coordinate jadi tu ramu lo vertical line selok is and the fine. Nampak I mana cakap Y coordinate jadi tu ramu lo horizontal line selok is zero. Nombor F macam apa? X coordinate jadi tu ramu lo vertical line slow is undefined. Kalau cara ni cakap ni belum macam le. Y coordinate jadi tu yang horizontal line slow is zero. X coordinate jadi tu yang vertical line slow is undefined. Lo cakap macam apa? Macam apa? Kalau X coordinate lembut tu, Y coordinate lembut tu, no cakap pernah macam slow nunggu aro. Positive slope pin pin me, tama mo negative slope pin me zura siaro cobi senjalo yama pin bare. Airo siaya dengan zau di mabe sonda lay bare. Naulame dengan zari male serle lila jawalo jambiu lu bare. Alon Jesus di mare, jama chanda jawazi.